And aí, se assim, minha tia tava, bama o clarification and critical analysis of the various process involved in the attainment of logia samadhi. through samatha sei asin sin mien ta jin taba wa nanda tain san myama pian di le thama di mya gu phao ang pyu ta kae tu pinnya shi di ayon dto nai tong lout ywi lya paw လောလီခြင်းသဘောရှိသောစောင့်ထိန်တာမြင့်ရန်ခက်ခဲသောစိတ်ကိုဖြောက်အောင်ပြုဤဂရဟမှတ်33ဓမ္မပရာညနေဖုံးပจိနှင့်ပတ်သက်၍ညနေဖုံးတယုတ်ဖို့ပจိတွင်အစဉ်အတန်းအချင်းအယုတ် အမ ్య အုံးပါပါဝင်နေကြသောတရိษံလူနှင့်နတ်တို့ကိုရေးဆွဲထားပါသည်လူသတ္တဝါတိုင်းတွင်စိတ်ရှိသည်ကြီးဖြစ်ပါဤတို့ယာတွင်ထိုသတ္တဝါ၏အပြုအမူအကျင့်အကြံတို့အပေါ်မူတီ၍စိတ်အခြေနေတို့သည်ငိမ့်ခြင်းမြင့်ခြင်းရုတ်ခြင်းညှက်ခြင်းတို့ဖြစ်ရသည် တို့စိတ်အခြေနေတို့ဤပြတ်ထမ်းမှုကြောင့်ဒိဋ္ဌိအဖြစ်ကိုလကောင်လူအဖြစ်ကိုလကောင်နတ်အဖြစ်ကိုလကောင်အမျိုးမျိုးရကြဘုံကိုကြီးရွယ်၍ရေးဆွဲလိုက်ခြင်းဖြစ်ပါသည်ပောဥသက်30ရက်28969ခုအမှားပမောက္ခဥဖေအောင်ဤ စေစ ෙන් စင်မြင့်တက်ခြင်းတဘာဝကျမ်းသည့်1950 50တက္ကုနှစ်ကမဟာဝိဇာပွဲအတွက်အင်္ဂလိပ်ဘာသာဖြင့်ပြုစုခဲ့သောကျမ်းဖြစ်ပါသည်ထိုကျမ်းကို1959ခုနှစ်လောက်ကမြန်မာဘာသာသို့ပြန်ဆိုခဲ့ပြီးကိုရရတွင်ပုဂ္ဂိုလ်အများအပြားဤတွန်းကျက်အကြံပြုကျက်အရာ ထိုຈັງကိုယခုດ្ប ན་ မြမဘာသာတုທັມံပြန်ສູ່ຈင်းဖြစ်ပါດີဤຈັງကိုပြန်ສູ່ຍານາຍဗໝອກຂາဤສັນດາຍະອະຊຸດໍອ ચ્છ ະອແລະຍາກູທັມံຊີສင်ຈင်းຢູ່ပါດີຈັນສູ່ຍານາຍສະການຕົງໜົ່ງຍາມາຍွင်းຫມുແນຊິຍະມູລະມິນຍັນຢູ່ຈັນຍາဖြစ်တော့ ဝိတုဒီမအစာရှိသောကျမ်းများနှင့်နှိမ့်နိုင်တိုက်ဆိုင်ခြင်းလည်းပြုပါသည်။ဤကျမ်း၌ဗုဒ္ဓ၏တမထခြင်းဇင်ဇင်ကိုအာထုတ်ခြင်းဖြင့်စိတ်ရစင်းစင်းမြင့်တက်နိုင်ပုံကိုအထူးပြုဖော်ပြထားခြင်းဖြစ်ပါသည်။ဗုဒ္ဓ၏တမထခြင်းဇင်ဇင်များသည်ဗဒနာအာဖြင့်စိတ်ဤခိုင်ခက်တည်ကြည်စင်ကြယ်မှု စေတဝိသုတီရာယေဝါ၎င်းတိတမာတိယာယေနှင့်နောင်တွင်နိဗ္ဗန်ဒီဟုသော ਪਰ မัตถတဘာဝခုထွင်ဖောက်ติမြင်းမျက်မှောက်ပြုနိုင်ရေးအတွက်ပင်ဖြစ်သည်ဇာတကများနှင့်အခြားတုတ်တန်များခုထောက်၍ဘုရားသည်ဖျားမဖြစ်မီရှင်ဘုဝါတု၌တမထကျင့်စဉ်များခုများစွာအာထုခဲသည်ဟု ဆူယာမိဖြစ်သည်လောကီတမာဓိတို့ကိုရရှိစေနိုင်တော့တမထကျင့်ဇေမြာသည်ဗုဒ္ဓလောင်းလျာအတွက်အရေးကြီးသည်ဟုယူဆရပါမိထိုတမထကျင့်ဇေမြာကိုမြားစွာ <li> ချင်းအာထုတ်ခဲ့ပူတော့အကျိုးဆက်ရှိခဲ၍တကောအပိညာအလုံးစုံကိုရရှိမှတားလည်ဗုဒ္ဓအဖို့ ಯೈ ಸಂ ចัญជុ ದ ော ಕ ឋ َن ದ ော ತত্ত্বವಾರುಹು ಸೋಮ ಕೆಚ ុ ಯೆ ဖြ ಣ ៃ ಬೇ ಲೈಮಿ ತೋ ಭಿಂ ಪ ုกฏ ತত্ত্বವಾ ದೀದಿ ಶಿ ಬ าร ಮಿ ဇ ಯ್ಯ ಅಥೋವದಿ ಸೈಠಾ ಅನು ಅಯೆ ಸಾದಿ ಸೈಠ ಅಚೇನಿ ಭವ ಅಚೇನಿ ರುಹು ತೀ မြင် ನೈ ದೊ ಅಸವ ತಟ್ಟಿ ಅಬೇ ញ ಿನ ರು ಶಿಬಾ ಮ ತ င့် ಲಿಯ ော ದೊ ಕಮಠಂ ಕು ಪೀಜಿನ ತ င့် ಲಿಯ ော ದೊ ತಯಾ ಧಮ್ಮ ಕು ခေါ်ကြแก่ชุจิญတို့ကိုပြုနိုင်มิဖြစ်លីព្រះព្រះលထ္ထအခါကယဟံတော်မြားစွာဘုရသည်ဓမ္မဋ္ဌခြင်းစေများ구ဘဝထို့ထို့တို့တွင်အာထုတ်ခဲပူ၍ဇံပင်၏အလုံးစုံ구ဘဝထို့ထို့တို့တွင်ရရှိခဲ့ကြပြီယခုဘဝတွင်วิปัตตနာတို့ဥကြသောအခါတွင်အရဟတမေအရတ္တဖို့တို့구 ဈာပိญญ์များနှင့်တက ्वा ရရှိတော်မူကြပါ၏အစဉ်စီဈာပိญญ์တို့နှင့်အရတ္တမက္ကညရအရတ္တຜູ້ဉာဏ်ပညာတို့ကိုပါရရှိတော်ယဟန်တော်များရှိခြင်းသည်ဘုရားတာသနာတော်ခိုင်းကြီးဒီရန်ဤအဲ့အတွက်ညာစွာအထောက်အကူပြုနိုင်မိဖြစ်လေသည်ဤကျမ်း၌ သမထနှင့်ဝိပဿနာတို့၏ฌာနာဘုံကိုလ गाव စိတ်ဤစွန့်၏တတ္တိအဘိညာဉ်တို့ကိုရလူပါကမြည်တိသမထကျင့်စဉ်မျိုးကိုအာထုရစ်ကျင်ရသည်ကိုလ गाव ထိုတို့အာထုရစ်ကျင်ရ၌စိတ်ဤဒီငိံခိုင်ခံမှုတမာရီအစင်စင်ဇံအစင်စင်တို့မြည်တို့မြင့်တက်ဘုံကိုလ गाव သမထချင်းစင်မှယလာသောစိတ်ဆူးစိတ်ခိုင်ခံမှုသည်ဉိစဉ်လူမှုဘဝအတွက်မြီသို့သောအကျိုးတည်ရမှုများရှိနိုင်ဒီကို၎င်းအသောစွာအပြင်စိတ်ဤဒီငြိခိုင်ခံမှုကိုအခြေပြု၍ဘဝလွတ်မြောက်ရေးခုမြီသို့ရရှိနိုင်ဒီကို၎င်းခေါ်ပြထားသည်ကိုတွင်မြင်နိုင်ဖြစ်ပါသည် နန္ဒာဒင်းစံဒတ်တနီကဗီရထဏယန်ကုန်းတက်တူ6ဖေဗျူအရီလ1985ခုအခန်း1စိတ်တည်ငြိမ်ခိုင်ခံ့ရည်အတွက်ကျင့်စဉ်များအရှိအနောက်ကျင့်စဉ်များနှင့် ဘုဒ္ဓချင်းစဉ်စိတ်သည်ဒိဋ္ဌမြင်တွေ့နိုင်သောဘောလွင့်တင်ရှားသောအရာမဟုတ်စေကာမူစိတ်ဤခိုင်ခက်တည်ငြိမ်မှုစိတ်ဤရင့်သန်ဖွံ့ဖြိုးမှုတို့၏အခြေတည်ခြင်းကိုလူတို့အလေးထားစိတ်ဝင်စားတတ်ကြသည်အနောက်တိုင်း၌စိတ်ဤတည်ငြိမ်ခိုင်ခန့်မှုအစွမ်းတတ္တိနှင့်ပတ်သက်၍စိတ်တကူ စေสุไซမှုစိတ်ဤပေါမြောက်အောင်မြင်မှုသတိဖြင့်အမိအမျိုးမျိုးပေးကစောဆာရံများအများပြထုပ်ဝေခဲ့သည့်ကိုတွေ့ရ၏ထို့ပြင်စိတ်ဤအစွမ်းတတ္တိများကတဏိမဟုတ်တဏိพอပြသောမက့့်မာဝါဒခောသူတို့ပါဤစိတ်ကုဆွဲဆောင်မှုပညာစိတ်ညို့ပညာနှုတ်အားဖြင့်တဘာသူဤစိတ်ကု ဆွဲဆောင်မှုပညာစသည်တို့နှင့်ပတ္တတိဇာုပ်ဇာရံများကိုလဲတာမန်လူများလ ీల နိုင်ရံအတွတ်ဖြစ်စီသူတေတီများအတွတ်ဖြစ်စီရေတာထုတ်위ဖြန့်ချीခဲ့ကြသည်အရှိတိုင်အိန္ဒိယဓာတ္တနာခိုင်းများအနက်မှယောဂဓာတ္တနာခိုင်းတွင်စိတ်တယင်ကြည်တိမ်ဝှေးစီမှုနှင့် ရင်ကျတည်ငင်ခိုင်ခန့်စေမှုဆံရာကျင့်စဉ်များကုအထုတလေခေါ်ပြထားလေသည်ဗုဒ္ဓဓေတနာများတွင်လည်းစိတ်ဤဒီငင်ခိုင်ခန့်မှုတမာတိထူထောင်ยีနှင့်ပတ်သက်၍ကျင့်စဉ်နီလာအမျိုးမျိုးကိုပေါ်ပြထား၏ထိုကျင့်စဉ်နီလာများကုတလုံးတည်းစီသည်စုစည်းပေါင်းခြုံ၍สนิทတကြပေါ်ပြထားခြင်းကု ຈ ם મહ າພຸດທະ ગોთაય વિતૌ ດິມະອັດຖກະຣາຈັນເນອາຊິນອະນຸລຸດດາປິສຸໂຕອະພິທັມັດທະຕິງຫາຈັນກະມະທານໄປນູດ້ວຍໄປໃນເລດິພຸດທະດັດຕະນະຊີເສດດີໃຫງຄັຍຄັ້ນຫມູຈິນຊິນຍາທີອະຊາຊາໂຕອະຊິອະນາວຈິນຊິນຍານິມຍາຊວາຊານາຈິນຊິບາດີພຸດທະດັດຕະນະຊີເສດດີໃຫງຄັຍຄັ້ນຫມູ သမารိထူထောင်ဤဆိုင်ရာကျင့်စဉ်များနှင့်အခြားအခြားသောအရှိအနောက်ကျင့်စဉ်များကိုရှင်ရွေ့ကြိပါကအချို့သော ਸਿੰ တုကျင့်များရှိတော်လဲဘုဒ္ဓါတဒ္ဒနာရှိကျင့်စဉ်များသည်တဘာဝလကျင့်စဉ်များမဟုတ်သည်ကိုတွေ့နိုင်ပေလိမ့်မည်ထို့ပြင်အခြားအခြားသောအရှိအနောက်ကျင့်စဉ်များ၌ မောပေါ်ပြနိုင်သည့်စိတ်၏အခြေအနေတဘာဝများစိတ်၏အစဉ်စင်ဖြစ်ပေါ်မှုများကိုဗုဒ္ဓ၏ခြင်းစဉ်၌အတိစိတ်ပေါ်ပြထားသည်ကိုလည်းတွေ့နိုင်ပေလိမ့်မည်ထို့ပြင်ဗုဒ္ဓဒတနာရှိခြင်းစဉ်များ၌အခြားအခြားသောအရှိတိုင်အနောက်တိုင်မှပုဂ္ဂိုလ်များနားလည်ကြသည့်စိတ်တကူတတ္တိအမျိုးမျိုးကို ຍາຊີ navigationItem do lokki saynya sait di ngai khai khan mu tamari cin sin tamatha cin sin nya tamaka loka ma lut myaw si nai do lokaudara tamari thutong yi cin sin vipattana phin tamari thutong ka ariya tissa nyam yin do yashi nai do cin sin mya ku ba kho pya tha di ku twi nai mi phit ba di စိတ်ဒီငြိခိုင်ခံမှုခြင်းစဉ်နဲ့ခန္ဓာကိုယ်ကြံ့ခံ၏ဘုရားဝါရမှာအပဖြစ်သောအရှိအနောက်ခြင်းစဉ်များ၌စိတ်ဒီငြိခိုင်ခံမှုရရှိရတဲ့ပြိုးထောင်လေးခြင်းမှုများကုအထူးအလေးနဲ့ပြု၍ပေါ်ပြကြစည်းကမှုခန္ဓာကိုယ်ခိုင်ခံ့ကျမ်းမာရေးအတွက်လည်ခြင်းမှုများကုလျှို့ဝှက်လို့မပြူကြချေအနောက်တိုင်းမှာစိတ်ခိုင်ခံ့ရေးခြင်းစဉ်များကုပေါ်ပြသည့်ကျမ်းများ၌ အာယု is, ံကြုံးနှင့်ခန္ဓာကိုယ်အစိုက်အပိုင်အလုံးအတွက်ဒီ ཅ င်ငန်းများကိုလက်လှုပ်ရှားမှုနှင့်လေးရှူပုံဤလေးရှူပုံရှူနည်းများခန္ဓာကိုယ်အချိုးအစားကျမ်းなさいမှုနှင့်ခန္ဓာကိုယ်အတွင်းရှိအသွေးအသွာလာမှန်စေမှုအတွက်လေးရှူနည်းများကိုအထူးပြုခေါ်ပြထားဒီကိုတွေ့ရသည်အိန္ဒိယယောဂဒတနာခိုင်၌လဲ ခနာကူကျမ်းမာကျမ်းခံရ၏အတွက်ရှင်းစဉ်များကူဖော်ပြထား၏ရာဇယောဂဟတ္ထယောဂညာနယောဂကာမယောဂပကတိယောဂအစသည့်ယောဂရှင်းဤတို့၌ရာဇယောဂသည်စိတ်တရင်ကျေတိမ်မြင့်စီမှုနှင့်ရင်ကျက်ခိုင်ကန့်စီမှုကိုပေးနိုင်သောရှင်းဤဖြစ်၏တို့ရာတွင်ထိုရာဇယောဂကူအာထုလစ်ကျင်ခြင်းမပြုမီ ခန္ဓာကိုယ်ဉာဏ်မှခိုင်ခန့်စေသည့်ဟတ္ထယောဂကိုဥစွာလေ့ကျင့်ရလေသည်ခန္ဓာကိုယ်ဉာဏ်မှခိုင်ခန့်မှစိတ်ဓာတ်ဒီလေကြည်လင်ခိုင်ခန့်ရင့်သန်နိုင်ပြီဖြစ်၏ဟတ္ထယောဂ၌ခန္ဓာကိုယ်အစိပ်အပိုင်းများအတွဲခြင်းစေများနှင်ထွက်လေဝင်လေကိုထိမ့်သိမ်းနိုင်ရွတ် ကျင့်စဉ်များပါဝင်လေသည်ယောဂီသည်ဟတ္ထယောဂကုကောင်းစွာလေ့ကျင့်ပြီးနောက်ရာဇယောဂကုဆက်လက်လေ့ကျင့်ရ၏ထိုယောဂာနှမျိုးသည်တစ်ခုနဲ့တစ်ခုမိခိုးအကျိုးပြုလျက်ရှိ아가ထိုယောဂာနှမျိုးလုံးကိုမကျွမ်းကျင်ပါကပြောင်းမြောက်သောယောဂီဖြစ်မလာနိုင်ချေဗုဒ္ဓဒေသနာများ၌စိတ်ດີငြိမ်ခိုင်ခံ့ရကျင့်စဉ်များဖြစ်သည် သမထဝိပဿနာတို့ကိုအထောက်ယာ၌ခိုင်ခန့်တည်ငြိမ်စွာထိုင်ဤကိုသာညွှန်ပြခဲ၍ရုပ်ပိုင်းခန္ဓာကိုစံမာစံခံဤအတွက်ချင်းစင်များကိုဘာအထူးခေါ်ပြထားသည်ကိုမ widetilde ယာချေထိုတို့မ widetilde ယာခြင်းသည်ဘုရားဤခေအခါကလူများသည်ခန္ဓာကိုစံမာခိုင်ခန့်မှုသည်အရေးကြီးကြောင်းခေါင်းစွာတည်မြင်ပြည့်ချီ၍ပြောစီာမလုတော့ဟူသောအနေဖြင့် ချမ်းလှက်ခဲကစိတ်ပိုင်းဆိုင်ရာခိုင်ခန့်တည်ငြိမ်မှုခြင်းစဉ်များကိုသာဗုဒ္ဓတိအဓိကထားဖော်ပြကြခြင်းဖြစ်သည်ဟုယူဆလိုပါယူဆနိုင်ပါသည်ဗုဒ္ဓတိခန္ဓာကိုယ်ခိုင်ခန့်စိတ်မာရေးဆိုင်ရာခြင်းစဉ်များကိုအသေးစိတ်မညွန်ပြတော့ဘဲစိတ်တည်ငြိမ်ခိုင်ခန့်မှုယာယီအတွက်ခြင်းစဉ်များဖြစ်သည် တမထဝိပတနာတို့ကိုအထုရ၌ခိုင်ခန့်တည်ငြိမ်စွာထိုင်ဤကိုသာညွန့်ပြခဲ့၏ယောဂကျင့်စဉ်များတွင်ထိုင်ပုံထိုင်ဤအမျိုးမျိုးရှိ၍ယင်းတို့မှာအုံမာတနာဟုခေါ်သောကြာပွင့်တံတန်းထိုင်ဤသိဒါတနာဟုခေါ်သောခိုင်ခန့်စွာထိုင်ဤသွာတတိကာတနာဟုခေါ်သောကြီးဝါအောင်ထိုင်ဤ ทุกข์าตนะหุขอသောฉันทาซวาไทนีตุกีอิမြမပြီရှိဗုဒ္ဓဝါရီတို့သည်အများအပြည့်จีนจางကိုတင်မအောက်တွင်ဖွဲ့ခွေထားသည့်ไทนีဖြင့်ထိုင်တတ်ကြ၏จีนจางကိုเจ็จฉีခတ်သက်ဖွဲ့ထားပြီးဘဝနှဖက်ကိုအပေါ်แบလှန်၍ထိုင်သောဗုဒ္ဓ၏ไทนีမျိုးနှင့်မတူကြေตุฏีทีเหม သောยะภวนນະภัคกูอปောเบ่หล่าน ụy ไทยกาญาละกูญาเบ่ดู้บ่၌ละกูหม่อ ụy ละกาเบ่ละกูชีวะวาณภะอปอ၌ละละวาหล่าน ụy ละกาตินทาดอพุทธายีไทยนี้มากิเลสาหุตะญะกูออนดอมูปี้ติอคคท่านดอนี้ဖြစ်เลยกิจินซินญาญียีมั้นเจญ่า နောက်နိုင်ငံမှာစိတ်တကူခိုင်ခန့်အောင်လိချင်းမှုစိတ်အာယုံစူးစိုက်နိုင်အောင်လိချင်းမှုကိုယ်တွင်ရှိမြို့တမ်းများရရှိလောင်လိချင်းမှုမှတ်ညာကောင်းအောင်လိချင်းမှုအစရှိတီတို့မှာမြားတော်အဖြစ်လော်ကီစီးပွားဥစ္စာတုတ်တက်ရေးတကူဥစ္စာရရှိရေးတို့အတွက်ဘင်ဖြစ်ဤထုတ်ပြင် သူရွားဤစိတ်ကိုဆွဲဆောင်မှုပညာစိတ်ညို့ပညာနှုတ်အားဖြင့်သူရွားဤစိတ်ကိုဆွဲဆောင်မှုပညာတို့မှာစိတ်တဘာဝမဏီမညို့နှင့်ချို့တွင်ဖောက်ပြန်နေသောလူများအကုဇာယံအကျင့်ဇေယိုက်ဆူများခုဖျက်ရှာ၍အကျင့်ဇေယိုက်ကောင်းများခုဖန်တီပြယံဒုတတ်သောစိတ်တတုဖြစ်စီယံသတိတို့အတွဲ့ဖြစ်ဤ proper ခဲသောအိန္ဒိယမှယောဂီကျင့်စဉ်များကအထုလက်ကျင့်ခြင်းဤပဓာနယိမှန်းချက်မှတိကြားလူပုဂ္ဂိုလ်တို့၌ရှိသောအတ္တကိုသာဝရဝิญဉ္စတော်ကြီးဝဟမဟာဗျမာနှင့်တေဘောဒီပေါင်းစည်းနိုင်ရန်ဖြစ်သောအရာတွင်ဗုဒ္ဓဝါဒရှိစိတ်တက်ခံခံမှုယဉ်တန်စီမှုကျင့်စဉ်အများဤပဓာနယိမှန်းချက်မှ နိဗ္ဗာန်တည်းဟူသော ਪਰ မတ္ထသဘာဝကုတိញမျက်မှောက်ပြုပါဘဝဤလွတ်မြောက်ရေးကုရရှိနှံရန်ဘင်ဖြစ်ဤဗုဒ္ဓဝါရတွင်အထက်တဏှာတွင်ဖော်ပြခဲ့သည့်အတိုင်းလောကီဆံရစိတ်ဤညင်ခိုင်ခံမှုခြင်းစဉ်သမထခြင်းစဉ်အပြင်လောကုတ္တရာဆံရစိတ်ဤညင်ခိုင်ခံမှုခြင်းစဉ်ဝိပဿနာခြင်းစဉ်သည်လည်းရှိပါ၏အကယ်၍ လောကီဆိုင်ရာတမထချင်းစဉ်တသက်ကိုကြီးအာထုလက်ကျင့်ပါကလောကီဆိုင်ရာစိတ်ဤငိန်သက်တီးကြည်မှုစိတ်အညစ်အကြေးတို့ကင်းဝေးလျေငိမ့်အေးပြေပြေလွင့်မှုတို့ကိုရရှိနိုင်၍ဘုံမူမြမ္မာသောစိတ်ဤခိုင်ခံမှုတမာရီအစင်နိုင်မှုစိတ်ဤအစွမ်းတတ္တိ22များကိုပါယ นายสวนหลีหลีโทดมะหุบเวรกกตระสัญญาวิปัตตนาตัตตะกูอัธุภากะอริยะติสสาตุกูโททรึนติเมนกะอรัตตะมัญหะพูญันกูยะละเยนิพพานตวาวะกูติเมนญะหมอกปุญญานีฉิเลติพุทธวาทาสิตมะรีณิเมวพุทธวาทาอะยะลกิสัญญาสัย တိငြိခိုင်ခံမှုကျင့်စဉ်ဖြစ်သည့်ဓမ္မဋ္ဌကျင့်စဉ်ကိုအားထုတ်၍ရရှိလာသောလောကီဆံရာစိတ်တက်ခိုင်ခန့်တည်ကြည်မှုလောကီဓမ္မာရီသည်ထိုရပြီစိတ်အဆင့်အတန်းမှအောက်သို့ပြန်ကျနိုင်၏တို့ယာတွင်လောကုတ္တရာဆံရာစိတ်တည်ငြိခိုင်ခံမှုဓမ္မာရီကိုဝိပဿနာအဖြင့်အားထုတ်၍ ဝရိယသ္စဉာဏ်မြင်တို့ထ í ရပီးသူများမှမူထိုရပီးစိတ်အစဉ်အံမှကြံ၍ကြာနိုင်ခြင်းမရှိတော့ချေသူဖြစ်၍အချို့ပုဂ္ဂိုလ်များသည်ဝိပဿနာကျင့်စဉ်တတ္တကိုသာအထုချာ၏ထိုတို့အထု၍ဝိပဿနာဉဏ်ဝရိယသ္စသူကိုထိုးထွင်းသိမြင်နိုင်လောက်သောစိတ်ဤထိုင်ခန့်တည်ကြည်မှု သမารိရာ பி ဆိုလျင်မညံမဖိုလ်ညံအစဉ်အတံများတို့တတ်ရောက်ွားကြဤထိုပုဂ္ဂိုလ်များသည်သမထခြင်းစင်မှာကဲသုဇံများကိုတတ်နိုင်လောက်တော့စိတ်ဤခိုင်ခံမှုသမာဓိမရကြတော့ကြောက်စိတ်ဤအစွမ်းတတ်တိဝါဇံဘိညာဉ်များကိုမူမရကြချေထို့ကြောင့် ဝိပဿနာခြင်းစဉ်တသက်ကိုယ်သာအထုသူတို့ကိုဇံမဲ့သောပုဂ္ဂိုလ်များဒုက္ခဝိပဿနာပုဂ္ဂိုလ်များဟူ၍ခေါ်၏သူတို့ဝိပဿနာတသက်ကိုယ်သာအထု၍မဲ့ဘုံညအမိများတို့ရောက်ကြသူများဖြစ်သောကြောင့်ပင်ထိုပုဂ္ဂိုလ်တို့ကိုဝိပဿနာယာနိကပုဂ္ဂိုလ်များ วิปัสสนาจิต زین โกตายินตะเผยปุอยู่ญานสขันตุตวตุญ่าหุแลขอลีติตุยาတွင်อชุปกโกญากมุลกิสัยาแซอภิญญ์ตโกตัตติอาลงกุยะหน่ายหลอกต่อสิกขั่นกันหุตมะริอสินที่ยะเอาตมตะจิน زین โตกูอาทุปีมะวิปัสสนาตุกูกะ เมกขิยสขันตุตัจฉิโทปุกุมฺญาโกตมฏฺฐยานิกาปุกุมฺญาตมฏฺฐจิณฺเชิงโยนตะภเวยฺปยุภิมเมภูสขันตุกุตุญฺญาหุคโหลีติพุทฺธอโลยตมฏฺฐจิณฺเชิงภิญฺญะอตฺถลกิตมาริติตกูสวายินโตอตฺถตตมโหภเ โลกุตตระสัญญาวิปัตตนาตุกูกามัผุสขันตุตะยันเป็นဖြစ်เลยติမြတ်မာပြီဗုဒ္ဓဘာသာဝိညာဉ်များသည်အများအဖြစ်วิปัตตนาจင့်เซ็งကိုตาလည်ယင်အခြေဖြူအာထုจะติโธတို့อာထု၍วิปัตตนาញံวาอริยะติสสาတို့กูโททွင်ติญနိုင်หลောက်တော့ စိတ်ခိုင်ခံမှုตมะดิยาศิบากมัผูสะคันญะตุกู้ทวาจะลีติตุยาတွင်อีจาน၌อฉาฉาตออชีตายอนอกตายชีลกิสัยาสิกดีญิงขันคันมุจินเสินโตแทบูโมณชัยติตมะถะจินเสินติมญะมะยินเจ้มุอมวยอะหเนผิติพุทธะเดตะนาตุไน api asong si ni jin ko la kaw tho tamatha jin sin si sait su sa ya aya thana kamathan 40 anet ma taku khu do kamathan ku su sai le jin jin phin loki sa nya sait di ngai khain khan mu tamari ku mi tho mi boun ya shi nai boun ko la kaw tho sait khain khan mu tamari jaw mi tho do အဆွမ်းတတ္တိယနိုင်ဘုံကိုလကောင်စိမ္မံသောတကုအဆွမ်းတတ္တိသိုဒီမာမိသို့သောစိတ်ဤအစဉ်အတံမြူကိုရပါမှဖြစ်နိုင်ဒီကိုလကောင်စိတ်ဤဒီញံခိုင်ခံမှုခြင်းစဉ်သည်ဉ္ဇင်လူနေမှုဘဝအတွဲ့မိသို့မိဘုံအချိုးပြုနိုင်ဒီကိုလကောင်အလေးပင်းတင်ပြ တော်မိဖြစ်ပါပြီ